မင်္ဂလာပါမင်္ဂလာပါကျေးဇူးတော်မင်္ဂလာပြောမှရှိသေးတယ်မင်းမကြသေးတဲ့မကြတော့အချိန်မှာတို့မင်္ဂလာရှိတဲ့နိုင်ငံတော်တို့ကတို့တို့ကူကြီးစီရခံပြီးရယူမယ်လို့ပြောနေတယ်ဘာလဲရောရောဘာရောရောနိုင်ငံတော်လည်းသူကယုံကြည်တယ်ဘာဖြစ်လို့လဲYeah, look, I'm so good at that.